စားဘန်ကလုတ်တဲ့အခါကျရင် E9 လိုမျိုးပေါ့နော်အလုတ်အတီးကြရှိရအလုတ်စာချုပ်တွေပါတဲ့လူတွေဆိုလို့ရှိရင်အမားတို့ကအကျူရကလေးပါတွဲလုပ်ပေးရပါတယ်အကျူရကကအကွေးကိုမသုံးကျင်ဘူးဆိုရင်စည်ရမသွင်းမဲ့ထားလိုက်လည်းရပါတယ်ဘန်တွေကတော့ဒါတစ်ဆက်တည်းဖြစ်တဲ့အကြောင်းမို့လို့တွဲပြီးလုပ်ပေးရဖြစ်ပါတယ်เนาะအဲ့တော့အကျူရကနဲ့ပတ်သက်တဲ့ဟာလေးကိုလည်းအမကနည်းနည်းလေးပြောပြခြင်းပါတယ်အကျူရကမောင်လေးတို့ညီမလေးတို့စီရောက်လာရဲဆိုလို့ရှိရင်စင်းသွင်းပြီးမှအသုံးပြုလို့ရပါတယ်စင်းသွင်းပြီးတဲ့အခါကျလို့ရှိရင်ဘာလို့စင်းသွင်းရလဲဆိုတော့ကိုယ်တိုင်လက်မခံထားတဲ့ကြောင့်စင်းသွင်းရဖြစ်တယ်ပေါ့နော်အကယ်ကိုယ်တိုင်စာကူသမားစီကကိုယ်တိုင်လက်ခံထားရဆိုလို့ရှိရင်စင်းသွင်းကြမလို့ပါနဲ့အသုံးပြုလို့ရပါတယ်သူကတစ်နှစ်အသုံးပြုစရိတ်ပေါ့နော်တစ်နှစ်ကိုတစ်ခါပေးရ2000ကျပါတယ်2000ပဲပေးရပြီးရောတစ်နှစ်လုံးအသုံးပြုလို့ရပါတယ်ပြီးတဲ့ခါကျရင် तू ကဘယ်လိုကောင်းကျိုးဆိုးကျိုးရှိလဲဆိုတော့တချို့ကလည်းပဲတစ်လလုံးသုံးထားတာမမှတ်မိတဲ့လူလည်းရှိတယ်အဲ့တော့ကောင်းကျိုးအတွက်ဆိုလို့ရှိရင်တော့တစ်လလုံးသုံးထားတာအမတို့ကပုံမှန်တိုင်းဆိုရင်ငွေချေရက်က73ရက်နေအဖြစ်သတ်မှတ်ပေးပါတယ်73ရက်နေဆိုရင်အရင်လဟာ1ရက်နေကနေပြီးတော့30သို့မဟုတ်31ရက်နေအထိသုံးထားတဲ့ဟာတွေအားလုံးကို73ရက်နေမှာငွေချေရဖြစ်ပါတယ်အဲ့တော့73ရက်နေမှာချေလိုက်တာဖြစ်တဲ့ကြောင့်မို့လို့1ရက်နေကနေပြီးတော့73ရက်နေဒီသုံးတဲ့ဟာမပါဘူးအရင်လဟာတွေအားလုံးကို73ရက်နေမှာပေးချေရဖြစ်ပါတယ်တချို့ကလည်း73ရက်မဟုတ်ဘူးကျွန်တော်ရဲ့လာလာထူရက်ကနော်20တို့23ရက်တို့အဲ့လိုမျိုးဖြစ်တဲ့လူတွေလည်းပဲအမတို့ကြိုပြောတယ်ဆိုရင်ငွေချေရက်ကိုအမတို့ကအဲ့လေးနဲ့ထည့်ပေးပါတယ်။ကဲငွေချေရက်ကိုထပ်ပြောင်းနေတယ်ဆိုလို့ရှိရင်လည်း Hana Pay ဆိုတဲ့ application ထဲမှာဝင်ပြီးတော့ Girl.e ပြောင်းလုပ်လို့ရပါတယ်နော်။ဆိုတော့အဲ့ဒါလေးပြီးတဲ့ခါကျလို့ရှိရင်အကျိုးရက်ကရှိထားတဲ့ကြောင့်အမကြီးဘာတွေကောင်းလဲမေးရလူရှိပါတယ်။အကျိုးရက်ကရှိထားတဲ့အတွက်ကြောင့်ဘာတွေကောင်းလဲဆိုတော့9000နဲ့အထက်ငွေချေတဲ့အခါကျရင်ကုန်တိုက်တို့ဒါမှမဟုတ်ဈေးဆိုင်တို့မှာဒါမှမဟုတ် online banking online နဲ့ဝယ်တဲ့ဥပမာကူပန်းတို့ဘာတို့မှာဝယ်ရဆိုလို့ရှိရင်လည်းပဲ9000နဲ့အထက်ဆိုရင် तू ကလာပေးပေါ့နော်3လ4လအဲ့လောက်ထိပေးချင်လို့ရတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ပတ်စံကိုက9000ဆိုရင်9000ကြီးတစ်ခါလေးပေးလိုက်ရတာမျိုးမဟုတ်ဘဲနဲ့3လလီပြီးတော့ပေးရတာ4လလီပြီးပေးရအဲ့လိုမျိုးလေးပေးလို့ရပါတယ်နော်ဆိုတော့အဲ့လိုမျိုးကောင်းချက်ရှိပါတယ်ပြီးတော့အကျိုးရက်ကရှိမှတချို့site တွေကဝယ်ရတာအဆင်ပြေမျိုးရှိရလေဆိုတော့အကျိုးရက်ကပါဒါပေမဲ့လောလောဆယ်တော့အမားတို့မြန်မာလူမျိုးအတွက်က Visa Master ကတ်အမျိုးအစားမရနိုင်သေးပါဘူးအဲ့တော့ရိုးရိုးပြည်တွင်းမှာသုံးလို့ရတဲ့ကတ်ပဲထွက်ပါတယ်အဲ့ဒါလေးကတော့ကြိုပြီးအသိပေးပါရနော်လောလောဆယ်တော့ Visa Master ကတ်မရသေးဘူးရတဲ့အချိန်ကျရင်လည်းအမရဲ့ YouTube မှာပြန်ပြီးတော့ပြောပြပေးသွားပါမယ်နော်အဲ့ဒါဆိုရင်တော့အကျိုးရကအကြောင်းလေးလည်းပြည့်စုံသွားပြီလို့ထင်ပါတယ်အားလုံးပဲအဆင်ပြေကြမယ်ထင်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ် bye bye